ဘူဂျုံမှုကြီးမင်းအောင်လှိုင်က2025မှာရွေးကောက်ပွဲကျင်းပတဲ့အခါလုံခြုံရေးအပေါ်မူတည်ပြီးကျင်းပနိုင်တဲ့နေရာတွေမှာအရင်ကျင်းပမယ်။ကျန်တဲ့နေရာတွေကိုတော့လုံခြုံရေးတုံ့ပြန်ပြီးဆက်လက်ကျင်းပမယ်လို့ဇူလိုင်31ရက်ကကာလုံအစည်းအဝေးမှာပြောခဲ့ပါတယ်။ဒါကရွေးကောက်ပွဲကိုအပိုင်းလိုက်ခွဲပြီးကျင်းပမယ်လို့နားလည်ရပါတယ်။2008ခုနှစ်ဖွဲ့စည်းပုံအခြေခံဥပဒေပေါ်ပေါက်ပြီးနောက်ပိုင်းကျင်းပခဲ့တဲ့အထွေထွေရွေးကောက်ပွဲ3ကြိမ်လုံးမှာအပိုင်းလိုက်ခွဲကျင်းပခဲ့တာမျိုးမရှိသလို2008ဖွဲ့စည်းပုံအခြေခံဥပဒေအရလည်းရွေးကောက်ပွဲတစ်ရက်ကိုဒီလိုကျင်းပဖို့ပြဋ္ဌာန်းထားတာမရှိဘူးလို့ဥပဒေပညာရှင်တချို့ကထောက်ပြပါတယ်။ဒါအပြင်စစ်ကောင်စီလက်ထက်ပြင်ဆင်လိုက်တဲ့ရွေးကောက်ပွဲဥပဒေမှလည်းအဲ့ဒီလိုပြဋ္ဌာန်းချက်မရှိထားဘူးလို့လွှတ်တော်ကိုယ်စားလှယ်ဟောင်းတွေကပြောပါတယ်။ဒီတော့ခုစစ်ကောင်ဆောင်ပြောတဲ့ရွေးကောက်ပွဲပုံစံမျိုးကလက်ရှိတည်ဆဲဥပဒေအရအကျုံးဝင်ပါသလား။ရခိုင်ပြည်နယ်မြေပုံမြို့နယ်ကပြည်သူ့လွှတ်တော်ကိုယ်စားလှယ်ဟောင်းဖြစ်သလိုဝါချင်းနိုင်ငံရေးသမားတဦးဖြစ်တဲ့ဦးဖေတန်းပြောတာကဒီကိစ္စနဲ့ပတ်သက်လို့ကိုကြီးတို့မှလည်းဘယ်လိုရခိုင်လို့ဆိုမပါဘူး။ဟောကျွန်တော်တို့သိသလားဝင်တော့ဒီရွေးကောက်ပွဲကော်မရှင်ရဲ့လုပ်ထုံးလုပ်နေမှလည်းအဲ့ဒါမျိုးတော့မပါဘူး။ဒါကြောင့်လည်းတခုရှိမှတော့ဟောတော့ဒီကတော့တခုအဲမှတော့အဲဘယ်လိုရခိုင်လို့ဖြစ်ရမလဲ။ဘယ်လိုအပြားနဲ့လုပ်ရမလဲဆိုတော့မပါဘူး။ဦးဖေတန်းကဒီလိုပြောပေမဲ့ပြည်내အဆင့်ဝင်ရောက်ရှင်ပြိုင်မှုလက်ရှိရွေးကောက်ပွဲကော်မရှင်မှာမှတ်ပုံတင်ထားတဲ့ရခိုင်ဥဆောင်ပါတီဥက္ကဋ္ဌဒေါက်တာအေးမောင်ကတော့2008ခုနှစ်ဖွဲ့စည်းပုံအခြေခံဥပဒေမှာရွေးကောက်ပွဲကိုဘယ်လိုကျင်းပရမယ်ဆိုတဲ့သတ်မှတ်ချက်တွေမရှိတာကြောင့်စစ်ကောင်ဆောင်ပြောသလိုကျင်းပနိုင်တယ်လို့ပြောလာပါတယ်။ဒါနဲ့ကာလမှာရွေးကောက်ပွဲကိုကျင်းပမယ်အလေးကြီးကျင်းပမယ်။ဒါပေမဲ့လို့ကျင်းပတဲ့ရွေးကောက်ပွဲဒီရွတ်တော်အထက်ရောက်အောင်ကျင်းပနိုင်လို့ရှိရင်ရွေးကောက်ပွဲရအောင်ဆိုပြီးအဲ့ဒါကြောင့်ဆိုရဖွင့်နိုင်ကရရေပေါ်ကလာကြည့်တယ်နေရာတူတူများနေပဲရေကောက်ပွေလို့မရတော့တဲ့ဒီကားရှိနေတယ်ကျွန်တော်တို့ချိန်ကဥပဒေရဒီပြီးရေကောက်ပွေစနေတဲ့ကျင်းပရမယ်ဆိုတာတက်ထားတာဝါချင်းနိုင်ငံရေးသမားဥပဒေပညာရှင်တဦးကတော့စစ်တပ်ကအာဏာသိမ်းလိုက်တဲ့အတွက်2008ခြေဥပြက်ပြဲသွားလို့စစ်ကောင်စီဟာတရားဝင်အစိုးရမဟုတ်တဲ့အပြင်နိုင်ငံအနှံ့မှာလည်းစစ်ရှုံးနေတာကြောင့်ရေကောက်ပွေကျင်းပလို့မရနိုင်ဘူးလို့ဆိုပါတယ်အဲ့ဒီအပြင်တိုက်ပွဲတွေကြောင့်နိုင်ငံအနှံ့ကပြည်သူတွေဟာစစ်ရှောင်နေရလို့မဲပေးနိုင်မှာမဟုတ်သလိုစစ်ကောင်စီဘက်ကလည်းရွေးကောက်ပွဲအတွက်မဲစင်းကောက်ယူနိုင်မှာမဟုတ်ဘူးလို့ပြောပါတယ်။အမေရိကန်နိုင်ငံခြားရေးဝန်ကြီးအန်တိုနီဘလင်ကန်ကစစ်ကောင်စီကျင်းပမဲ့ရွေးကောက်ပွဲဟာလွတ်လပ်ပြီးတရားမျှတမှုမရှိနိုင်ပဲအကြမ်းဖက်မှုတွေပုံမှုဖြစ်ပွားစေဖို့တွန်းအားပေးပြီးအကြက်အတဲကိုပုံမှုကြာရှည်စေတာနဲ့ဒီမိုကရေစီအသွင်ကူးပြောင်းမှုတည်ငြိမ်အေးချမ်းသာယာရေးကိုကြန့်ကြာစေတာတွေဖြစ်လိမ့်မယ်လို့2022တုန်းကပြောထားပါတယ်။အဲ့ဒီအပြင်2020ရွေးကောက်ပွဲမှာအနိုင်ရခဲ့တဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီ NLD ကလည်းအာဏာသိမ်းစစ်ကောင်စီကဖွဲ့စည်းထားတဲ့ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကကျင်းပမဲ့ရွေးကောက်ပွဲကိုအတိအမှတ်မပြုတ်ဘူးလို့2022ကတည်းကထုတ်ပြန်ထားပါတယ်။စစ်ကောင်စီကအတိပြန်လည်ဖွဲ့စည်းထားတဲ့ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကတော့ပြန်လည်မှတ်ပုံတင်ခွင့်နဲ့အတိတီထောင်ခွင့်တင်ပြလာတဲ့နိုင်ငံရေးပါတီ68ခုတည်းက50ကိုခွင့်ပြုပေးထားပြီးနှစ်ပါတီကိုမှတ်ပုံတင်ပယ်ဖျက်လိုက်တာကြောင့်လက်ရှိအချိန်မှာတီဆဲနိုင်ငံရေးပါတီ48ခုရှိနေပြီလို့ထုတ်ပြန်ထားပါတယ်ခင်ဗျာ။